လာပါရှင်ဒီကနေ့အိမ်မှာကိုယ်တိုင်ကြော်စားနိုင်မဲ့ချက်ကြော်ပူပူကျွတ်ကျွတ်ရွလေးလုပ်တဲ့နည်းလေးကိုမိတ်ဆွေညီကိုမောင်နှမများအတွက်မျှဝေပါတယ်နော်လှူစားရတာမခက်ပါဘူးဟောဒီချက်သားလေးတွေကိုရေစင်အောင်ဆေးပါပြီးရင်အတွင်းသားလေးတွေပူပြီးကြက်မြန်စေဖို့အတွက်အခုလိုပပလေးမွှန်းလိုက်ပါရှင်ပြီးရင်ချက်တွန်နဲ့ချက်တွန်ပြူချင်းတို့ကိုကျင်းနဲ့အောင်ထောင်းပါစားထည့်ပါမယ်အချိုမုတ်ထည့်ပါမယ်ဒါမှမဟုတ်ကြက်သားမုတ်လို့ထည့်နိုင်ပါတယ်ပြီးရင်ထောင်းထားတဲ့ကြက်သွန်တွေကိုထည့်ပါအနက်မွေးစေဖို့ငရုတ်ကောင်းမုတ်ကိုထည့်ပါတခြားနှစ်သက်ရာလည်းအသုံးပြုနိုင်ပါတယ်ရှင်ပြီးရင်ဒါလေးထည့်မယ်နော်ထော့ပတ်ဒါကမထည့်လည်းရတယ်ထည့်လည်းရတယ်နော်ငရုတ်တီးမုတ်အနှဲငယ်ပါဒါလည်းမိမိနှစ်သက်တယ်လို့ထည့်နိုင်ပါတယ်ရှင်ပြီးရင်အသားထည့်ကိုအနှစ်အထည့်အကုန်လုံးဝင်ဖို့အတွက်တမအောင်အခုလိုနေပြီးပါပြီးရင်ဟောဒီကြက်သားတွေကိုရေခဲတက်တာထဲမှာတနအိမ်မှနနအိမ်အထိနှက်ထားပြီးပါအချိန်ကြာကြာနှက်ထားနိုင်လေအရသာပူဝင်ပြီးပူကောင်းလေပါရှင်ပြီးရင်ဟောဒီအကြုံမုံလေးတွေနဲ့ရောပြီးကြုံမယ်နော်ဒါလေးကတော့အကြုံမုံအဆက်မုံမှာသူ့ကိုရေနှင်းငယ်ထည့်ပြီးတော့မွေပါပြီးရင်နှက်ထားတဲ့ကြက်သားနဲ့တမအောင်ပြန်ပြီးတော့မွေပါအဲ့ဒါပြီးလို့ရှိရင်ဒုတိယအကြိမ်ဒီတစ်ခါတော့သူ့ရဲ့အကြုံမုံအချောင်းမုံနဲ့ပပလေးထပ်ပြီးတော့နေပေးပါဒါဟာကြက်သားရဲ့အပေါ်အပြင်သားလေးကျွတ်ကျွတ်ရွရွဖြစ်စေချင်လို့ပါရှင်ပြီးရင်မီးအေးအေးလေးနဲ့စီပူအိုးထဲမှာထည့်ကြော်ပါမယ်ရှင်အခုအသုံးပြုထားတဲ့စီကဒုတိယအကြိမ်ကြော်တာမလို့ဝါရောင်လေးတန်းနေပါတယ်ရပါတယ်အကြော်ခံစီလေးဆိုရင်လည်းပိုကောင်းပါတယ်ရှင်အခုတော့ရှင်ရှင်ရွယ်စီပါ2ကြိမ်3ကြိမ်အသုံးပြုလို့ရပါတယ်ရှင်ကြက်သားကိုအထက်အောက်မြအောင်လှည့်ပေးပါမီးအေးအေးလေးနဲ့ကြော်ပါနော်မီးအများများလို့ရှင်သူ့ရဲ့အပေါ်ကကျွတ်ရတဲ့အသားလေးတွေတူးပြီးနေသွားတယ်မလှမစိုးလို့ပါရှင်စားလို့လည်းမကောင်းပါဘူးပေါ့နော်ဒါလေးတော့ရပါပြီအနိုင်လေးကလည်းမွေးနေတာပဲကဲစားကြည့်မယ်နော်အရသာလေးသိအောင်ပေါ့ရှင်ဒီမှာကျွတ်ကျွတ်ရွရွလေးပါအတွင်သားဘယ်လိုနေမလဲအတွင်သားလည်းကြက်တယ်နူးနူးညံ့ညံ့လေးနဲ့စားလို့ကောင်းတယ်ရှင်ကြုံရတာလွယ်တယ်မလားဒီဘက်ကအဆက်မုံနဲ့လှုပ်ထားတာဒီဘက်ကရွရွအကြုံမုံနဲ့လှုပ်ထားတာပါရှင်နှစ်သက်ရာစားနိုင်ပါတယ်ရှင်ခုလိုလှူစားရတယ်လဲလွယ်ကုံကြမ်းစေးကလည်းတက်တာတဲ့အတွက်မိတ်ဆွေညီကိုမောင်နှမများအိမ်မှာကိုယ်တိုင်လှူစမ်းစားကြည့်ပါနော်မတိတာများရှိရင် comment မှာရေးထားနိုင်ပါတယ်ရှင်နောက်လဲတိတာလေးတွေမျှဝေမှာမို့လို့နောက်ထပ်အားပေးပါဦးနော်ကျေးဇူးတင်ပါတယ်ရှင်